Hello everyone, it's me Wife for Kulo again. This is general. Today I'm going to talk to you about online learning. I'm going to show you some of the internet selections. I'm going to show you some of the internet selections.ဦးရင်တော့ကျွန်တော် slide ဆင်းအောင်လို့စပြီးတော့ရေးကြည့်မယ်။ပြီးပြီ။ Okay. ဒီတော့ကျွန်တော်တို့ဖြာတူလာဆိုတဲ့ variable ကိုတိဆောက်လိုက်မယ်။ပြီးရင်သူ့ကိုကျွန်တော်တို့square bracket နဲ့ square bracket တုံးပြီးတော့ square bracket ဘာကြောင့်တုံးလဲ။ကျွန်တော်ပြောပြမယ်။ကျွန်တော် slice sequence list တွေကိုတင်မယ်။ list တွေကလည်း list တွေလည်းနဲ့ tab text တွေကအလုံးလုံးပုံနေတူတယ်။အမဲတစ်ခုရှိတယ် list တွေကိုရေးရင် square bracket နဲ့ရေးပြီးတော့ tab bracket ကိုရေးရင် round bracket နဲ့ရေးတယ် front text နဲ့ရေးတယ်အဲဒါကိုတတိယချက်ထားပါတော်တော်များများအဲ့ကိစ္စမှာမှားရတယ်အဲ့လိုမှားရေးလို့ပဲပြန်လာတက်လာတယ် okay အခုကျွန်တော်ကိုလာဆိုတော့ကိုလာဆိုတဲ့ list ကိုဖန်တီးမယ်ဒီထဲမှာပါမှာက he now brown brown cow brown downทีโอดูนทองโอเค he now brown calm down talk โอเค that's in cooler สแตมโมเราก็ได้ยาบีคูลเลอร์สแตมโมมา he now brown calm down talk ป่ะสรแล้วไอเดีย5မျိုးป่าวนะซีเย5မျိုးป่าวนะคูลเลอร์สเวอร์บาริเบตันคูเราก็ EDDX สเวอร์บาริเบตดีซอกมั้ยซอกดีซอกပြီးတော့2นี่2ရဲ့ list ထဲမှာပစ္စည်း2မျိုးထဲမှာအဲ့ဒါတော့အခု UND found LOW found CLW cloud okay found cloud ကိုပြီးလိုက်မယ်ပြီးရင် ADD အတန်ဖိုးထိုးကြည့်မယ်ဒါဆိုရင် ADD မှာ found နဲ့ cloud ဆိုတဲ့တန်ဖိုးတွေ့ရမယ်အခုကျွန်တော်တို့ဟာဒီ ADDX ဆိုတဲ့ variable ထဲမှာတူလောင်ထားတယ်စီးရင်းနှစ်ခုဖြစ်တဲ့ found နဲ့ cloud ကိုအပေါ်မှာရှိတဲ့ variable ကိုလာမှာတူလောင်ထားတယ်စီးရင်း6ခုဖြစ်တဲ့ he now brown count down town နဲ့ကိုနှံ့ထည့်မယ်ထည့်မယ်ဆိုရင်ကျွန်တော်တို့သုံးရတာက add method ဖြစ်တယ်polar plus is equal to so increment ကိုပေါင်းထည့်တယ်လို့ပဲပေါင်းထည့်တာပါ plus is equal to ADD လို့နှိပ်လိုက်ဒါဆိုရင် polar ဆိုတဲ့အဖြေပြန်ရှာကြည့်ရင်အဖြေအားလုံး he now brown count downtown found out found cloud ဆိုပြီးအဖြေအားလုံး2 4 6 8ခုတွေ့လာအစားကကျွန်တော်တို့မှရှိတာအဖြေ6ခုပဲရှိတယ်ဒါပေမဲ့အခု polar ရဲ့တန်ဖိုးက polar ဆိုတဲ့ variable တန်ဖိုးကအဖြေ8ခုဖြစ်လာစီးရင်8ခုဖြစ်လာအဲ့ဒီ item 6ခုဘာကြောင့်ဖြစ်လာတာလဲကျွန်တော်တို့အဆုံးက add ဆိုတဲ့ variable မှာတူလောင်ထားတဲ့ item 2ခုဖြစ်တယ် found နဲ့ cloud ကို cooler ဆိုတဲ့ variable တူလောင်ထားတဲ့ cooler ရဲ့ for ဆိုတဲ့ variable တွေကိုထည့်ပေးလိုက်လို့ဒီ add method ကတော့ check လို့ပေါင်းထည့်လို့ရတယ်အာသုံးရမယ့်နေရာတော့ပေါင်းထည့်လို့ရတဲ့ variable အပေါင်းထည့်ခံနေတဲ့ variable ကိုရှေ့မှာရေးတယ်ပြီးတော့ plus sign နဲ့ equal to ရေးတယ်ပြီးတော့ addx ဆိုတဲ့အပေါင်းခံတဲ့အပေါင်းခံ variable ကိုနောက်မှာရေးတယ်အဲ့ဒါလည်းဒီပဲနော်တကယ်လို့အခုဆက်ပြီးတော့ကျွန်တော်ထပ်ရေးမယ်ပြန်အဲ့ဒါနော်ဟိုရောနားလဲအောင်အဲ့ဆိုရင်ကျွန်တော်တို့ bian bing ဆိုတဲ့ variable ကိုတိဆောက်မယ် okay bin is equal to square bracket တခုပဲကျွန်တော်ထည့်မယ်နော်ဟာ okay ground ground ဆိုတဲ့ variable list တခုပို့လောက်ထားမယ်bing ဆိုတဲ့ variable တူလောင်ထားတာ ground ဆိုတဲ့လေအခုအဲ့ကျွန်တော် ground ဆိုတဲ့လေအဲ bing ကိုကျွန်တော်တစ်ချက်နှိပ်ကြည့်အောင် sorry bing bing တစ်ချက်နှိပ်ကြည့် ground ဆိုတဲ့အဖြစ်ရအောင်အဲ့ bing ဆိုတဲ့ variable မှာတူလောင်ထားတဲ့ ground ဆိုတဲ့ item ကိုကျွန်တော်တို့ color ဆိုတဲ့ variable တိဆောက်ထားတဲ့ဒီတူလောင်ထားတဲ့ item ရှိခုလေးကိုလန့်ထည့်မယ်ထည့်မယ်ဆိုဘာလို့ရေးမလဲအရင်ဆုံးအထက်ခံလို့တဲ့ variable ကိုအရင်ရေးမယ်ထည့်သွားမယ့် variable နော်သွားမယ့်နေရာအဲ့ dot ထည့်မယ့်နေရာထည့်မယ် variable ကိုရေးပြီးတော့ plus sign နဲ့ equal to ထည့်တယ်။ပြီးရင်ကျွန်တော်တို့ထည့်လို့ရ variable နာမည်ကိုနောက်မှာရေးရင် bin bin ng okay bin ng bin enter နှိပ်ပြီးကိုယ်တော်နှိပ်လိုက်ဒါဆိုရင် he now brown count downtown found clown ground ဆိုပြီးနောက်ဆုံးက ground ဆိုတဲ့ variable item က bin ဆိုတဲ့ variable တွေကနေပြီးတော့ကိုယ်တော်ဆိုတဲ့ variable တွေကိုနှံ့ထည့်လိုက်တယ်။နှံ့ထည့်ခံလိုက်ရတယ်။အဲ့တော့ item က1 4 6 8 9ခုရှိပါတယ်။အဲ့ item 9ခုကိုကျွန်တော်တို့ indexing number လို့ခေါ်တယ်။ index လို့နည်းလိုက်ယူ။နိုင်မှုဆိုတော့ကျွန်တော်အရင်တင်ပြပေးဖို့ပဲ။ဒါပေမဲ့အခုက
นั่นคือต้องกูเบื่อเนเน่เฉวยทุกอย่างเราต้องกูจะนอนเมื่อไรก็ไม่กูละบ้ามันไม่เบื่อเองเราจะเบื่อไม่ induction จะบาร์เลย induction กันนั่นเป็นที่เด็กไปวิ่งไล่กันเลยมันจะนอนรู้อย่างไรฮีนองบราวน์คลองดาวน์ทองฟองคลองกราวโอเคอะไรเราจะนอนนั่นเป็นเซนเตอร์ไปส่วนดีอย่างกูมาจีเลยนั่นเป็นเซนเตอร์ไปส่วนโอเคดีไหมฮีนั่นเป็นเซนซีโร่มันนั่นเป็นเซนติกานองบราวน์ก็ว่าให้ดูจีมาฮีสูงกว่าไอฮีสูงกว่านั่นเป็นเซนพลาวมาชีซีโร่มาชีดูดิยานาวสูงกว่านั่นเป็นเซนติมาชีตัวเดียวบราวน์สูงกว่านั่นเป็นเซนโตมาเนี่ยมาชีครองว่านั่นเป็นเซนลีโตมาชีทาวว่านั่นเป็นเซนลีมาชีทาวว่านั่นเป็นเซนงามาชีฟองว่านั่นเป็นเซนเนตมาเอนั่นเป็นเซนชอมาชีคลาวว่านั่นเป็นเซนเนตมาเอนั่นเป็นเซนคอมาชีโอเคเราสูงกราวน์ว่านัมเบอร์เซนเดตมาเองตัวเราเบอร์เซนเดตมาเองกราวน์ว่านัมเบอร์เซนเชื่อมาเชื่อม G O U N D กราวน์โอเคถ้าเราดูพวกทาวด์ดูเนี่ยถ้าเราดูพวกทาวด์เรานัมเบอร์เซนอยู่บนลูยูเอสติกว่าอุ้มมาเจอเรานัมเบอร์เซนติกูปีบาสุนติกาบาเชื่อมเลยนัมเบอร์เซนติกาน้าสูงเลยพี่เชื่อมนัมเบอร์เซนง้าสูงง้าต้าสูงเลยพี่เชื่อมนัมเบอร์เซนที่ไหนง้าต้าสูงเลยพี่เชื่อมอ๋อนัมเบอร์เซนชิกูปีบาสุนชิกากราวน์สูงเลยพี่เชื่อมโอเคโหดมากเลยเจ้าเราตัวจริงကျွန်တော်အမြင်မှာတော့ဟေးရတက်လို့ရေးမှာပေါ့နောက်အနှစ်လို့ရေးမှာပေါ့ဒါပေမဲ့ programming ဘာသာရကအဲ့လိုမရေးဘူးသူရေးတာကနံပါတ်စဉ်တွေ300ဆက်ပြီးရေးတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဟေးရ300ဖြစ်တယ်နောက်က1ဖြစ်တယ် brown က2ဖြစ်တယ် crown က3ဖြစ်တယ်ဟော down က4ဖြစ်တယ် down က5ဖြစ်တယ် found က6ဖြစ်တယ် crown က4ဖြစ်တယ် ground က10ဖြစ်တယ်အဲ့နံပါတ်စဉ်ညာရေးဒီကို300ဆက်ပြီးတက်မှတ်တယ်ဒါတော့ကျွန်တော်ဒီမှာတရားလာကြည့်မယ်ဒီဟေးရတမ်းကဘယ်လောက်ဖြစ်မလဲနံပါတ်စဉ်ဒီမေးစရာပြောကြည့်ပါဟီးရဲ့တမ်းကနံပါတ်စဉ်3ညမှရှိမယ်ဒီမှာကူလာဒါဆိုရင်3ညအောင်မျိုးရိုက်ကြည့်လိုက်ဒါဆိုရင်ဟီးဆိုတာတွေ့နေပြီโอเคဒါဆိုရင်ခေါင်း CWN ခေါင်းဆိုတဲ့ဘောကနံပါတ်စဉ်ဘယ်လောက်မှရှိမယ်အဲ့တော့ကျွန်တော်3ညဆိုင်မယ်ဟီးရဲ့3ညနောင်းက1 brown က2 ခေါင်းက3โอเคမျိုးရိုးဒီမှာကူလာဆိုတော့အဲ့နံပါတ်3ကိုလည်းပေါ်ကြည့်လိုက်နံပါတ်3ကိုပေါ်ကြည့်မယ်ဒါဆိုရင်ခေါင်းလို့ဖြစ်သွားတယ်အဲ့တော့အခုကျွန်တော်ပြောပြတာကနံပါတ်စဉ်နေရတဲ့အခါကျရင်3ညဆာရည်မယ်3ညကနေအစီလိုက်ရေပေါ်လို့ရတယ်โอเคနောက်ဘက်ဆာရည်နံပါတ်စဉ် minus ကဆာရည်ရတဲ့ပုံเนาะโอเค minus ဆာရည်ဆိုကျွန်တော်အခု8ရဆာရည်ကြောင့်တဘောပေါအောင်ပြုမယ် he ဆိုရင်3ညဆာမယ် now ဆို1ဖြစ်မယ် brown ဆို2ဖြစ်မယ် crown ဆို3ဖြစ်မယ် down ဆို2ဖြစ်မယ် down ဆို5ဖြစ်မယ် found က6 3ညဆာရည်ပေါ်တယ်ကျွန်တော်တို့ဒီရည်ဒီလို1 3 5 6မရည်3ညဆာရည်ပဲပြီးရင်အဲ့ဒီဆာရည်နံပါတ်တွေကိုရည်ရည်တွက်တယ်ဆိုရင်နံပါတ်စဉ်တက်မှတ်တာအဲ့ဒီနံပါတ်စဉ်တွေကိုလှမ်းပြီးတော့ခေါ်ပြီးတော့အသုံးပြုလို့ရတယ်အဲ့ဒီနံပါတ်စဉ်တွေကိုသူရဲ့နံပါတ်စဉ်ကိုလမ်းခေါ်ရင်သူစင်းလာတယ်ဥပမာ he ရဲ့နံပါတ်စဉ်3ညဖြစ်တဲ့အတွက်ကျွန်တော်တို့ he ကိုလမ်းခေါ်ခြင်း3ညလို့နှိပ်လိုက်ရမယ်နောက်ကနံပါတ်စဉ်1ဖြစ်တဲ့အတွက်နောက်ကလမ်းခေါ်ခြင်းကိုလာရဲ့ square bracket ထဲမှာ1လို့ရေးလိုက်ရမယ်ဒါဆိုနောက်ပေါ်လာတယ် brown ကနံပါတ်စဉ်2ဖြစ်တယ်အဲ့တော့ brown ကိုခေါ်သုံးခြင်းကိုလာရဲ့ square bracket ထဲမှာနံပါတ်စဉ်2လို့ရိုက်ထည့်လိုက်ရင် brown ပေါ်လာတယ်ခေါင်းကနံပါတ်စဉ်3ဖြစ်တယ်အဲ့တော့ကိုလာရဲ့ square bracket ထဲမှာ3ဝင်ရိုက်ထည့်လိုက်ရင်နံပါတ်ခေါင်းပေါ်လာမယ်အဲလိုပဲတခြားဥစ္စာတွေကိုလည်းအဲသူ့ရဲ့နံပါတ်စဉ်အတိုင်းလှမ်းခေါ်ပြီးသုံးလို့ရတယ်ဒီမှာနောက်ကနေစပြီးနံပါတ်စဉ်ကြီးတွေ့တဲ့နေ့တစ်ခုရှိတယ်အဲ့ဒီနေ့ကတော့ GRUND crown crown က -1 CRWN crown crown က -2 found က -3 minus ကတော့0ကမစအောင် minus ကတော့ -1 ကစမယ်နော်အဲ့တော့ -1 လို့ပြောခေါ်တော့ဘာထွက်လာမလဲကိုတော့ -1 ဒါဆိုရင် phi က ground ထွက်လာမယ်နောက်ကစရည်လိုက်တာနော်အဲ့တော့အဲ့လိုအစင်းလိုက်ရေးပေါင်းလို့ရတယ်-1 down က -2 down က -3 down က -4 down က -5 အခုကျွန်တော်တို့ down ကိုလမ်းပေါ်ချင်ဘယ်လိုပုံလဲ KO ကနေကူလာလို့ရေးပြီးတော့ variable event နဲ့မြေရေးပြီး -5 လို့ရေးပြီးလိုက်ဒါဆိုရင် -5 နေရာမှာရှိတယ်နောက်ကဆိုင်ရင် -5 နေရာမှာရှိတဲ့ -1 -2 -3 -4 -5 နေရာမှာရှိတဲ့ကို down ကအဖြစ်ထွက်လာတယ်အဲ့တော့ရှိရဲ့နံပါတ်တွေဆက်ရေးပြီးတော့ခေါ်သုံးလို့ရတယ်လို့နောက်ကနေနံပါတ်တွေဆက်ရေးပြီးခေါ်သုံးလို့လည်းရတယ်ရှိရနံပါတ်၄ဆိုင်မယ်ဆိုရင်တော့၃ညဆိုင်ရောနံပါတ်စဉ်တက်မှတ်ပြီးရရတယ်။နောက်ကနံပါတ်ဆိုင်မယ်ဆိုရင်တော့ -1 ဆိုင်ပြီးတော့နံပါတ်စဉ်တက်မှတ်ပြီးရရတယ်။โอเคကျွန်တော်အခုနားလည်ပြီလို့ထင်ပါတယ်။နားလည်ကျွန်တော်နောက်ထပ်တစ်ဆင့်ထပ်သွားမယ်။အဲဒီနောက်ထပ်တစ်ဆင့်ကူလာဆိုတဲ့ variable တိစောက်ထားမယ်။သူ့မှာပါတဲ့တန်ဖိုးတွေကအာ he now brown count down town town farm clown ground ဆိုပြီးတော့ပါမယ်။ကျွန်တော်တို့ကိုလာကိုရေ variable ကိုရေးချလိုက်ရင်သူ့ရဲ့တန်ဖိုးတွေဖြစ်တယ်ဟီနောင်ဘရောင်းခေါင်းတောင်းထောင်းဖောင်းခေါင်းတောင်းခေါင်းโอเค fuck
โอเคตื่นเต้นมวยสุดยอดโอเคคือจำนวนติชาลีติชาเซนซ่าเนาะจำนวนติชาเปรียบเนี่ยจำนวนรูสไลซ์เองเราสไลซ์เองเราเพี้ยทุบเปลี่ยนเพี้ยทุบเปลี่ยนจำนวนรูโหเพี้ยทุบเปลี่ยนไม่ส่วนเพี้ยทุบชิโอ้ใจเดียวเพี้ยทุบเปลี่ยนอุ้มดีเชียลีลงเพี้ยทุบเปลี่ยนไหมเชียตงลงเพี้ยทุบเปลี่ยนไหมใจเดียวเพี้ยทุบเพี้ยทุบชิมาเลยสมมติลังคอตงลงไปปูลาสุดบาร์ดีเอเวนเนี่ยเรามาสควอเบรกเกอร์ไลฟ์วิดีโอที่มาเพี้ยทุบรูดแต่ประเดี๋ยวนั่งบูรีจำนวนรูฉันหาเกลูดแต่ประเดี๋ยวนี่แต่บูรีจำนวนรูแต่มาเป็นไหมที่มาบาร์เนี่ยดีสควอเบรกเกอร์เนี่ยมาเทลุมาบาร์เนี่ยก่อนเนี่ยเพชรทุกแห่งเมื่อปาร์กองเนี่ยชนะกันอีกแห่งเมื่อแล้วบลูยิมเนี่ยยิมหาจุดเราด้วยสมมติว่าอินดักชันทำอะไรไปถ้าตรงนี้สามแบบเมื่อเฮียตรงนี้น้องอัดเด็บร้อนนี่คล้องอัดตรงคล้องอัดตรงตองอัดดีตองอัดนะคล้องอัดชอบคล้องอัดคล้องคล้องอัดเชียไอ้ยูดามูเนี่ยเว้ยจุดนั้นเป็นสิ่งที่เราคอยเพชรทุกเมื่อไอ้เพชรทุกที่มาจุดเราเพชรทุกเดียกามาดีทามะฉันน่ะเฉยๆเออแล้วก็ STAR PNG Starting POINT Point เนี่ย CLOS INT Closing POINT and Point Closing Point Starting Point ဆိုတာစတင်ဖြတ်ထုတ်မဲ့နံပါတ်အမှတ်စဉ် Closing Point ဆိုတာကအဆုံးသတ်မဲ့အမှတ်စဉ် Okay ဒီမှာအဆုံးသတ်မဲ့အမှတ်စဉ်ဆိုတာကနည်းနည်း tricky step ပါတယ် NGB ရဲ့ Starting Number နဲ့ Closing Number NGB NGB ရဲ့ Number Starting Number ကစတင်ပြီးဖြတ်ထုတ်မဲ့နေရာ closing number ကအဆုံးသတ်မဲ့နေရာဟုတ်ပြီနော်โอเคအဲ့ဒါကိုကျွန်တော်နားလည်အောင်ထပ်ပြောမယ်ဒီမှာကျွန်တော် for event တခုတွေမှာတူလောင်ထားတယ်lick scene တွေအားလုံးတွေက identity ကိုမလိုချင်တာကိုဖြတ်ထုတ်ပြီးလိုချင်တာကိုခြံထားခဲ့လို့ရတယ်အဲ့လိုလုပ်လို့တဲ့အခါမှာ for event name ကိုရေးပြီးတော့နောက်က square bracket လိုက်ပြီးတော့ဒီ square bracket ထဲမှာဖြတ်ထုတ်လို့တဲ့တန်ဖိုးရဲ့စတင်ခြံခဲ့လို့တဲ့တန်ဖိုးရဲ့စတင်စတင်မဲ့အမှတ်စဉ်နံပါတ်နဲ့ခြံခဲ့လိုတဲ့တန်ဖိုးရဲ့အဆုံးသတ်မဲ့အမှတ်စဉ်နံပါတ်တွေကိုထည့်ပေးရတယ်။ဟုတ်ပြီ။ဒါကျွန်တော် starting number နဲ့ closing number တော့ဥပမာရေးပြတာပါ။တကယ်တော့ဒီမှာကျွန်တော်တို့ကစတင်ဖြတ်ထုတ်မဲ့နံပါတ်နဲ့အဆုံးသတ်မဲ့နံပါတ်ကိုပဲလိုလိုကူကူလေးရေးလိုက်ရမှာ။ Okay ။အဲ့ဒါနဲ့တစ်ခုပြတဲ့အရှိတယ်။ Okay စတင်မှာ။ဆိုကြပါစို့ကျွန်တော်တို့တစ်ခုခုဖြတ်ထုတ်တော့မယ်ပြော။ဒါကတော့စတင်မှတ်က5ဖြစ်နေခဲ့မယ်။အဆုံးမှတ်က9ဖြစ်နေခဲ့မယ်ဆိုရင်ဒါဆိုရင်โอเคစတင်မှတ်က5ဖြစ်နေခဲ့မယ်အဆုံးတက်အမှတ်က9ဖြစ်နေခဲ့မယ်ဒါဆိုရင်စတင်တဲ့အမှတ်5ဘာဖြစ်မလဲလို့ချက်ကြည့်မယ်စတင်တဲ့အမှတ်5ဘာဖြစ်မလဲ3ညဆိုတော့ here 3ညဟော now 1 day draw 1 day call 1 2 draw 1 day draw 1 5စတင်မှတ်က5ဆိုတော့ draw 1 နေစပြီးယူမယ်ပြီးတော့အဆုံးမှတ်က9ဖြစ်နေမယ်ဆိုတော့5ဆိုတော့6ခု6နောက်တစ်ခုထိပါတယ်ခုဆိုတော့အဲ့ဒါဆိုအားလုံးပါသွားမယ်လို့ပြောရမယ်။စတင်မှတ်5ဆိုပြီးရေးလိုက်ပြီးရင်ဆုံးမှတ်ကို9လို့ရေးလိုက်။အဲ့ဒါဆိုစတင်မှတ်5ရဲ့ဟာအကုန်ပါလာမယ်ကျွန်တော်တို့။အကုန်ပါစတင်မှတ်5ပါပါမယ်နော်။စတင်မှတ်5ပါပါမယ်။အဆုံးသတ်အမှတ်မှာ9ထိပါမယ်။ Okay စတင်မှတ်5ပါ။အဆုံးသတ်အမှတ်မှာ tricky step ပါတယ်ကျွန်တော်ခဏမှရှင်းပြမယ်။ tricky step ဆိုတော့နည်းနည်းဟို big aim set ချက်အရာပိုင်းဖို့မှာဟိုပြောင်းလဲထားတဲ့ပုံစံလေးတစ်ခုပါတယ်။အခုလိုလို့စတင်မှတ်ကိုကျွန်တော်တို့သဘောပေါက်ဖို့အရေးကြီးတယ်။စတင်မှတ်တော့မပေါ့ရင်အလုပ်လုပ်လို့မရဘူးစတင်မှတ်ကပါလေအခုနံပါတ်စင်းနဲ့ရရင် key 3ညာ9 1 brown 1 call 3 down 1စတင်မှတ်က5က down အဲတော့စတင်မှတ်က down ဖြစ်မယ် down 1စပြီးကျွန်တော်အဖြေရလိမ့်မယ်ပြီးရင်အဆုံးမှတ်9ထိဖြေရမယ်အခုဒီအလေးကိုဖြေထုတ်ကြည့်ပါဦးခဲကြည့်လိုက်5ကနေစတင်လိုက်တယ်ပြီးရင်5ကပါလေ down အဆုံးတက်က9ထိသွားတယ်9လောက်မရှိဘူးကျွန်တော်တို့က5 6 8ထိပဲရှိတယ်အဲ့8ထိကိုထုတ်ချပေးလိုက်ဟုတ်ပြီနော်အဲ့တော့အခုစတင်မှတ်ကိုနားလည်ပြီလို့ကျင်တယ်စတင်မှတ်ကစပြီးတော့ဖြတ်ထုတ်မဲ့နေရစပြီးတော့ဖြတ်ထုတ်မဲ့နေရဆိုတာသူပါတယ်သူပါပြီးကျွန်တော်ကယူခဲလိုက်မှအဲ့စတင်မှတ်ကိုယူခဲလိုက်မှဆိုတော့တောင်းမှာပါလာတယ်စတင်မှတ်ကိုပဲဖြတ်ထုတ်မဲ့ဆိုရင်တောင်းမှာပါဘူးကိုကျွန်တော်စတင်မှတ်ကိုတော့မဖြတ်ထုတ်ဘူးပြီနော်ဒီကနေစပြီးယူမယ်လို့ပြောတာစတင်မှတ်ဆိုတာအဲ့တော့ဘာလို့ယူလဲဘာလို့ယူလို့မရအောင်ခဏလေးမင်းကျွန်တော်ယူပြီးမယ်tricky stuff โอเคစတင်မှတ်ဆိုတာကစတင်မှတ်ဆိုတာကစတင်ပြီးဖြတ်ယူမယ်အမှတ်နံပါတ်စဉ်အမှတ်စဉ်ကိုပြောတာအမှတ်စဉ်ကိုပြောတာအဲ့ဒီစတင်ပြီးဖြတ်ယူမယ်အမှတ်စဉ်လဲယူမယ်ထဲမှာပါတယ်
มาปาเลยโอเคจนเราเปลี่ยนเปลี่ยนไปสัตว์เต็มมากับเราเขียวงางางาตัวเป็นตัวจนเราเฉยเฉยขี้ยาตรงนั้นนอนติร้อนนี่คอนตัวท้องอันดีท้องอ่ะไอ้เราสัตว์เต็มมากับเรียสามเองสัตว์เต็มมากูว่าเทวีก็พีทงมาเนาะสัตว์เต็มมากูเชงเงี้ยมาบอกกูจนเราวิเชียร์เนี่ยมาปาละมาสัตว์เต็มมาสัตว์เต็มมาสัวสัตว์วิวิเชียร์เนี่ยมากูโคระเนาะสัตว์เต็มไอ้เราสัตว์วิวิเชียร์เนี่ยมากับท้องสัวท้องมาปาละไหมไอ้การนี้เราคู่ที่ปาวะไหมโอเคกูสมมติจะมองจนสัตว์เต็มมาหน้าเลยดูเทมันโอเคสมมติจะมองจนกูจะรู้อะไรวะที่ว่าอะไรกูละสควอเบรกเกอร์เราไม่การที่ทราบอีกแล้วคนนี้มาส่งเงินที่เราเยอะจริงถ้าส่วนนี้จะโน้ตตั้งมาหน้าเลยท่านะสัตว์เดิมเนี่ยตัวไม่เยอะจริงเนี่ยสัตว์เดิมก็นี่สูงเราจะโน้ตพบบ่าวอีกกว่าตรงนี้ก็เฮติกาหนาวนี่ก็บราวน์เราสัตว์เดิมก็บราวน์สัตว์เดิมกูว่าทราบอยู่ว่าไม่สูงเราบราวน์มาบาลามันพี่ฮะไอ้การที่เบียร์ที่เลี้ยงตัวสูงมากคนนี้ที่เลยสูงมากคนนี้ที่ตัวสูงมากคนนี้อยู่จริงไหมเฮียตรงนี้หนาวอ่ะบราวน์นี่คองคองว่าโตทองว่าลีทองว่ามาฟองว่าชาวคลองว่าคงไอ้ตัวคลองที่บาร์มาบ่เนาะสัตว์ที่มันติดกันนี่การนี้สามตัวบราวน์นี่คลองที่คุณสลับมาทายนี่อ่ะที่บ่โอเคทำไมไอ้งูบ่พี่มาทบีบูดูว่าฟองที่เป็นพี่ทบีเนี่ยแล้วมันอะไรคนนี้ที่ส่วนบราวน์ว่านี่สามตัวคลองที่บาร์ไม่รู้เท่าไหร่ทำไมอารมณ์มันเปลี่ยนเอาไปจังเลยสมบัติการตัวสมัยเดียวมาอยู่ไว้เนี่ยสมัยเอากระตุ้นที่ไว้อยู่เลยพี่พูดนะคุณคนนี้ส่วนคนนี้ก็มาอยู่ไว้เนี่ยตัวเอากระตุ้นพี่เลยคนนี้คนนี้ส่วนเราพี่อ่านเลยก็คลองพี่อ่านมาบ่คลองพี่อ่านมาบ่เนาะไอ้คลองมาอยู่ไว้เนี่ยตัวเอากระตุ้นที่ไว้อยู่เลยตัวเอากระตุ้นตัวฟองที่บ่เนาะแล้วซาติมันก็บราวน์พี่นี่มาส่วนไอ้คลองมาส่งได้มาบ่มาแต่เพียงเนี่ยตัวเอากระตุ้นที่ไว้อยู่เลยตัวฟองมาลาบิส่งได้ไอ้แล้วอภิมาบราวน์คลองดาวน์ทาวน์ฟองตัวนี้พี่ทบไปโอเคนอกจากนี้เราก็ไปเราจะทำสัญญาสัตย์มากกว่าสัตย์มากกว่าศีลลูกจีนเราเปล่าเลยสมมากกว่าจีนเราง่าลูกเปล่าเลยสัตย์มากศีลลูกเป็นสัตย์เนี่ยไม่เอาสัญญาจีไม่เส้นตรงเนี้ยฮีพี่เนี่ยไอ้เราสัตย์มากศีลลูกเราฮีอันนี้สัตย์เนี่ยไอ้สัตย์มากกว่าอยู่ไหมเนาะอยู่ไหมส่วนฮีว่าไปพี่ทุกคนเนี่ยเป็ดที่เนี่ยสมมากง่าที่สมมากง่าเราจีจีว่าฮีอันตรงเนี้ยน้องอันเด็กร้องอันเนี่ยข้องอันโตท้องอันฟองดีท้องอ่ะท้องที่อยู่อ่ะแม่ถ้าเป็นแม่จนเราซ้อมရှင်းပြခဲ့တယ်ဘာလဲနောက်ဆုံးဆုံးမကူမอยู่သူ့အောက်တစ်ဆင့်အထိပဲอยู่မှာဆို5အထိမอยู่ဘယ်နဲ့ဘယ်လောက်တည်း4အထိပဲอยู่မှာအဲ့တော့နောက်တစ် brown နဲ့ count 3 down လေးအဲ့တော့ d ကအားလုံးပဲဖြစ်ထိုးပါမယ်စတင်မှာကတုံညာဖြစ်တဲ့ he ဆုံးမကတောင်းဖြစ်တဲ့5ဒါပေမဲ့သူ့ရဲ့အောက်ကတစ်ဆင့်အထိပဲอยู่မှာဆို down အထိပဲဖြစ်ထိုးမယ် okay အနောက်ကလည်း good he now brown count down တောင်းမပါလောက်နံပါတ်5ဘာကြောင့်လဲဆုံးဘက်ကိုမယူဘူးဆုံးဘက်ရဲ့အောက်ကတစ်ဆင့်ကလေးယူတယ်။စတင်ဘက်ကတော့စတင်ဘက်ကိုပါယူတယ်။ Okay ပိုရှင်းအောင်ကျွန်တော်ဒီမှာတက်ပုံလေးထားလိုက်မယ်။အဲ့ဒီအဆုံးဘက်ဖြစ်တဲ့ကိုယ်ကိုယ်အထိမယူဘဲနဲ့ကိုယ်အောက်ကနေစတယ်။ကိုယ်အောက်ကနေစတယ်ဆိုတော့၈က၈အထိယူမယ်ပေါ့နော်။စတင်ဘက်မှာတော့၅ဆိုရင်အဲ့ဒီစတင်ဘက်အမှတ်၅အမှတ်စဉ်၅စပြီးဂုံပေါအောင်ယူမယ်။စတင်ဘက်ကိုမချန်ထားခဲ့ဘူး။ပြီးတော့ကျတော့ဆုံးမက9ဆိုရင်9ရစပြီးတော့9ကို9ရဲ့အောက်တဆင့်ဖြစ်တယ်8ကနေစပြီးတော့ယူမယ်အဲ့တော့စတင်မက5ဆိုရင်5ပါမယ်9ရဲ့အောက်တဆင့်ဆိုတော့8အထိ5ကနေ8အထိယူလိုက်မယ်ဒါဆိုရင်5ကနေ8အထိယူရင်ဘယ်လောက်ရမလဲ he now wrong count down down 5 down 8အထိယူမယ်ဆိုဒီအထိပါမယ်5 6 9 8နည်းနည်းထပ်ရှင်းပြလို့ရတဲ့အရာရှိသေးတယ်ဒါပေမဲ့တခြားလေးနားထောင်ကြည့်ပါတကယ်တော့ပေါက်လာလိမ့်မယ်စတင်မှတ်ကိုကျွန်တော်တို့ယူတယ်အဆုံးမှတ်ကိုကြတော့အဆုံးမှတ်ရဲ့အောက်တဆင့်ကိုအထိယူတယ်ဟုတ်ပြီနော်ဒါလေးကကျွန်တော်လက်တက်လုပ်ချင်ပြီးလုပ်ထားတာမဟုတ်ဘူး Python programmer ကိုဒီလိုပေး inception နဲ့တိစောက်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီလိုပဲနားလည်ထားအောင်စတင်မှတ်ကိုပေါအောင်ယူတယ်အဆုံးမှတ်ကိုကြတော့တဆင့်လျှော့ပြီးယူတယ်ဟုတ်ပြီဒါတော့ပေါက်ရင် Python တော့ပေါက်လို့ထင်ရတယ်နောက်ပြောစရာတချို့ရှိသေးတယ်ဗျာ။ချိန်ရလဲတိတ်မရှိအောင်မိနစ်20လောက်ကြာသွားပြီခုပြောတာ။โอเคနောက်နေပါ